Okay ခုဆိုရင်တော့ကနန်းစားမှာပေါ့နော်ကနန်းကျက်ပြီးအဲ့ဒါကိုခွာပြီးတော့စားမှာဖြစ်ပါတယ်ရန်စားလို့ကောင်းတာဖြစ်ပါတယ်နော်အားလုံးမင်္ဂလာပါခုကျွန်တော်ရောက်ရှိတဲ့နေရာကတော့ဘူဒူပလာဇာရှေ့ကထိုင်းဆိုင်တဲ့ဆိုင်မှာကျွန်တော်ရောက်ရှိနေတာဖြစ်ပါတယ်ဒီဆိုင်နာမည်လေးကတော့ဂျင်အိုထိုင်းမုကထာလို့နာမည်ပေးတာဖြစ်ပါတယ်ဒီဆိုင်မှာကျတော့ဘာတွေရလဲဆိုရင်တော့ပင်လယ်အစားအစာတွေရတာဖြစ်ပါတယ်အဲ့ဒီနေရာကိုကျွန်တော်တို့တစ်ချက်လောက်ကြည့်ရအောင်ဘာအစားအစာတွေရတယ်ဆိုတော့ကိုနော်ဘာတွေရှိဒီနေရာမှာကျတော့ကနန်းတွေခရုတွေဒီပြချင်းငါတွေအများရှိတာပေါ့နော်ခရုတွေရှိတယ်အများကြီးပေါ့နော်ကိုကြိုက်တယ်လို့စားလို့ရတယ်ဒီနေရာမှာတခြားနေရာမှာစားမယ်ဆိုရင်ဒီအစားအစာတွေစားမယ်ဆိုရင်တော့အရန်အစိမ်းကြီးတာဖြစ်ပါတယ်ဒီနေရာလေးကတော့အရန်တန်တန်ဖြစ်ပါတယ်ဒီမှာနော် Okay ဒီ picture မှာကြတော့ဟင်းတွေအသားငါတွေရှိနေတယ်ပေါ့နော်ဒီမှာအမေသားတွေရှိတယ်ဒီဘက်မှာဝက်သားတွေလည်းရှိတယ်ပြီးတော့ဟင်းသီးဟင်းရွက်တွေပေါ့နော်အစုံရှိတယ်ကိုကြိုက်တဲ့ဟင်းကိုရွေးပြီးတော့ယူစားလို့ရတယ်ပေါ့နော်အဲ့မှာဝက်သားတွေအများကြီးပဲနော်မေးသားတွေရှိတယ်ပြီးချက်သားတွေရှိတယ်ဟင်းသီးရွက်တွေလည်းရှိတယ်နော်အစုံရှိတာဖြစ်ပါတယ်ဒီဘက်မှာလည်းခရုတွေရှိတယ်အဲ့မှာချက်သားတွေဒီမှာကိုကြိုက်တဲ့ဟင်းတွေပေါ့နော်အသားငါတွေအများကြီးရှိတာဖြစ်ပါတယ်ခေါက်ဆွဲတွေရှိတာဖြစ်ပါတယ်အဲ့ဒီမှာခေါက်ဆွဲတွေအများကြီးကိုကြိုက်တဲ့ခေါက်ဆွဲတွေရွေးချယ်လို့ရတယ်ဖရဲသီးတွေရှိတာဖြစ်ပါတယ်ပေါ့ဒီနေရာလေးကိုကျွန်တော်တို့တွားစားလို့ရပါတယ်ဆိုတော့ကိုပြောပြပေးခြင်းနဲ့ Okay ဒီဖက်မှာကြတော့ sauce တွေပေါ့နော်ကိုကြိုက်တဲ့ sauce ကိုရွေးချယ်ပြီးတော့သုံးလို့ရပါတယ်ဒီမှာတံမြာသီးတွေကျက်သွင်းဖြူကျက်သွင်းနီးတွေငရုတ်သီးတွေစားတွေနော် Thai sauce တွေအကုန်လုံးအစုံရှိတာဖြစ်တယ်ဒီနေရာလေးကိုကြိုက်တဲ့ sauce ကိုရွေးပြီးတော့သုံးလို့စားလို့ရပါတယ်ဆိုတော့ကို message ပေးခြင်းနဲ့ပြီးရင်တော့အဖက်မှာလည်း soup တွေအများရှိတာပေါ့နော် soup တွေတောင်မြsoup ရှိတယ်ဒီတော့ pork soup လို့ပေါ့နော်နှမျိုးရှိတာဖြစ်ပါတယ်ကိုလိုချင်တဲ့ soup ကိုရွေးချယ်ပြီးတော့ချက်စားလို့ရတာပေါ့နော်ပြီးရင်ဒီဖက်မှာတော့ orange juice တွေရေအေးတွေရေပူတွေတောက်လို့ရတဲ့နေရာပေါ့နော်ကိုကြိုက်တဲ့ရေတွေတောက်လို့ရပါတယ် Okay အခုတော့ဒီမှာချက်တော့မှာဖြစ်ပါတယ်ဒီမှာပစွန်တွေအများကြီးရှိတာဖြစ်ပါတယ် Tiger Brown ပေါ့နော်သူတို့ကပြီးတော့ River Brown ဆိုပြီးတော့နှမျိုးခွဲတာဖြစ်ပါတယ်ပစွန်တွေလည်းအကြီးကြီးတွေအများကြီးရှိတာဖြစ်ပါတယ်နော်အရင်စားလို့ကောင်းတာဖြစ်ပါတယ်ဒီမှာချက်လို့ရတဲ့ sauce တွေလည်း special ပဲเนาะ sauce တွေအရင်ကောင်းတာဖြစ်တယ်ပြပလေကင်းတဲ့ဟာပေါ့နော်ဒီဘက်မှာကင်းတဲ့ဟာဒီမှာအချိုရည်တွေလည်းရှိတာဖြစ်ပါတယ်ဒီမှာမိကင်းလို့ရတယ်ကိုကြိုက်တဲ့ကင်းလို့ရတော့ဘောနော်အချိုရည်က cream tea ပေါ့နော် cream tea အဲ့ဒါအရင်ကောင်းတယ်ပြီးတော့အဲ့ဒါကြတော့ Thai milk tea ပေါ့နော် Thai milk tea လို့ပြောသူတို့ကခေါ်တာဖြစ်ပါတယ်အရင်တောက်လို့ကောင်းတာဖြစ်ပါတယ်เนาะ Okay ခုတော့ကိုအမအိုးထဲမှာထည့်ပြီးတော့စားရုံပဲပေါ့နော်အမပစွန်လေးกินထားပါတယ်ပြီးတော့အမေသားတွေလည်းกินတာရှိပါတယ် Okay အခုတော့ကိုကြိုက်တဲ့ပင်လေးစားစားတွေယူပြီးဖြစ်ပါတယ်ကနန်းကြီးကြီးတွေပေါ့နော်ဒီမှာခရုတွေရောအစုံပဲเนาะကျွန်တော်ယူထားတာအများကြီးယူထားတာဖြစ်ပါတယ်ရစားလို့ကောင်းတာဖြစ်ပါတယ်လို့ကဲခုတော့စားလို့ရပါပြီกินတာเนาะကျွန်တော်တင်ချင်းနေဆိုရင်အများကြီးစားတာเนาะပစွန်ကြီးကြီးတွေစားတာကြည့်လိုက်ရန်ဘယ်လောက်ထိစားလို့ကောင်းလဲဆိုတော့เนาะအရသာရှိတယ်เนาะဒီမှာအရန်စေးတန်တာဖြစ်ပါတယ်လို့เนาะကဲဒါတော့ကျွန်တော်ပစွန်စားတာပေါ့เนาะအရသာရှိတာဖြစ်ပါတယ်เนาะ sauce တွေလည်း special ပဲဖြစ်ပါတယ် Okay စင်းလုံးလေးကတော့ဒီမှာရေးထားတာဖြစ်ပါတယ်54ကျင်းပြ90ပေါ့နော်အဲ့ဒါအဝါစားပဲအကုန်လုံးစားလို့ရတယ်နော်ဟုတ်ပြီခုတော့စားပြီးတဲ့အခါမှာကျွန်တော်တို့နောက်ဆုံးစားဖို့လေးရှိသေးတာဖြစ်ပါတယ်ဒါတော့ ice cream ပေါ့နော် ice cream မျိုးစုံရှိတာဖြစ်ပါတယ် vanilla တို့နော်ဒီမှာ purple တို့အများကြီးကိုကြိုက်တဲ့ဟာရွေးချယ်ပြီးတော့စားလို့ရပါသေးတယ်ဆိုတော့ကိုလေးပြောပြပေးခြင်းနဲ့အားလုံးကိုကျေးဇူးတင်နေအရင်စားလို့ကောင်းတာဖြစ်ပါတယ်လို့နော်
ခုတော့ကျွန်တော်တို့စားပြီးပြီဆိုရင်တော့ပြန်တော့မှာဖြစ်ပါတယ်ကျေးဇူးပေးသူအားလုံးကိုထူးကျေးဇူးတင်နေပင်လေးစားစားတွေစားချင်နေဆိုရင်ဒီဆိုင်မှာလာစားလို့ရပါတယ်ဒီဆိုင်မှာဆိုရင်ကိုမြန်မာတွေပဲအလုပ်ကြတာဖြစ်ပါတယ်အားလုံးအဆင်ပြေတာဖြစ်တယ်ဒီနေရာကတော့9နာရီညနေပိုင်း9နာရီခွဲဆိုရင်စားလို့ရပါပြီလိပ်စာတွေနေရာတွေဒီမှာအတိအကျချပေးတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်နေဘိုင်ဘိုင်